We are enormously pleased that Myanmar has released our courageous reporters, Walon and Kyaw Soe Oo. Since their arrest 511 days ago, they have become symbols of the importance of press freedom around the world. We welcome their return. ပြီးတော့အကူအညီပေးကြတဲ့ကျွန်တော်မိတ်ဆွေတွေရောဒီကကျွန်တော်တို့လွတ်မြောက်ရေးအတွက်ဝိုင်းဝန်းပြီးတော့ထောက်ခံအားပေးကြတဲ့ကျွန်တော်ရဲ့မိသားစုတွေလူပေါ်ကိုင်းဘက်ကတင်ငွေချင်းတွေအားလုံးဒီဘာလို့မှရှိတဲ့ကျွန်တော်တို့ပေါ်မှာဟိုဖြူနာတက်ခဲ့ကြတဲ့လူတွေအားလုံးပေါ်မှာကျွန်တော်ကျေးဇူးတင်တယ်လို့ကျွန်တော်ပြောချင်ပါတယ်။